sa ating tuyan, kanalisi ka na. Dine dyan mawa niya pwede siya sa ane, pinasimbo at sinsimbole. Asap yung yari at kung mabay niya ito po ng Jesus ito na. Wapin po po siya ane, sonda at kukasi masa. Ang chibay ba? Yesu niya naman o po pag ipipisi ka siya daw, marit na piya siya. Kalay, tingin niya, tanga niya, chino siya. At masong, tanoro, kung ayo yung kuya, kipare, na kalay, tingin niya, o Yesu naman, pipipo ba rin.
mulher, deixa eu dar uma vida e colar, é? Então, que é a mulher? Pilih negara pi, si negara si, dia negara dia. Pilih mana yang dah, yang ni dia. Tuk dia si nama mana pi, kepada sesuatu yang awak mengasi pasino. Tenang dengan tu kalau boleh, mimi ni ada di, mimi kata di di maaf si, dia kata tu nak koyan. Nasi ni dia, kupat wajar api dah me. Kebet nak kalau kita apa si, tenang mah, mimi saya maci dah koyan. Terus boleh kau nak nama Yesus kau lek sekarang dia apa dia? Amin. Ah, ujian malu cenderu, tetekan bu ya cenderu, golnoja, terudi beja nol ya golnoja, oh Yesus nama dia, dia boleh. Kali dia tidur, makin nanjak saya, cari saja, kalau tinggal di sana. Yeah.
ံ118မှာပြောတဲ့အတိုင်းပဲဒီနေ့တော်အသက်ရှင်ရခြင်းဟာဘုရားသခင်ကိုတည်ဖို့ဘုရားသခင်အမှုတော်မြတ်မှာတို့တော့တရားနေပါဘူးအစီအကံမှုဖြစ်ပါလေယေရှုခရစ်တော်ရဲ့ကယ်တင်တရားမျိုးတို့အဆုံးတိုင်အောင်နော်ဘုရားသခင်ပေးအသက်ရှင်ထားတော့ဟောပြောတတ်တည်ခံကြပါစို့ဆိုပြီးတော့ဒီဆောင်းလမ်း20မိနစ်အပိုင်း20မိနစ်အားဖြင့်တတိယတော်ကိုကြားပြောမိကိုယ်တို့အားကြားပြောပါမည်ဖရားကိုလည်းချီးမွမ်းမှပြောတယ်သူတို့လည်းတရင်တော်ဖော်ပြကြစို့ဖရားနာမကိုချီးမွမ်းတဲ့ဖရားသခင်ဘုန်းတော်ထင်ရှားစွာသူများဖြစ်စေဖို့ရန်အသက်တာပြည့်ပြည့်ကိုပြည့်လည်ဆက်ကကြဖို့ဒီလောကတော်ပြည့်ဝင်ကားခြင်းဖြစ်ပါလေအယောက်စင်းပေါ်မှာဖရားရှင်ဆက်လက်ကောင်းကြီးပေးပါစေအာမင်သူယေရှုပြန်ပါလေအားလုံးခွာရမယ်လို့လည်းပြောပြပါလေလောကဘက်ဝင်ကားပြည့်သွားတဲ့ဆရာနဲ့သူသာနာသူရောက်စေတဲ့ဘုရားဖျားရှင်တဲ့ကကောင်းချီးပေးပါစေ။ဘုရားအစူကြီးဖြစ်တော်မူသောကယ်တင်ရှင်ခရစ်တော်ဘုရားရဲ့ယေရှုတော်အပကမီတော်ဓမ္မမေတ္တာတော်နဲ့အန်ရှင်တော်ဝိတော်ဘုရား၏လမ်းပြပို့ဆောင်ခြင်းဝမ်းမြောက်ခြင်းလင်ကပ်ခြင်းကောင်းမြတ်ခြင်းတို့သည်ဒီနေ့ဒီတန်ဆင်းဆင်းဝဲတော်ကြောင့်သောအဝိဇ္ဇာကတော်ဆရာသမားအယောက်စီတိုင်းတော်ကြောင့်တည်တည်ပေါ်မှာဒီခုမှစပြီးကာလအစဉ်ပြည့်အဲ့ရောက်ဖြစ်ရှိနေပါစေတော့။အာမင်။သာသနာ့ကျောင်းစီမောရာအောင်ပရှင်ဖာဖျားတဲ့ဒီဇုတင်ပါ၏ဒီနေ့အဲဒီနတ်စီဘယ်ဆာလက်ဆုံးတစ်ခုပါစီတံပြပို့ဆောင်ရမှာမှာရောချီမောပါ၏ဒီနတ်စီဘယ်ပြမလည်းပဲဒီပရှင်ကျွေးပြီးစတော့ဒီအစားတို့တွေ့နာမရောချီမောပါဒီဇုတင်ပါ၏ဒုဆောင်တော့သူရောစံတတိတင်အာဒီခူရာဒီကောင်းချီဘုံတော်ချီဆပ်လို့ဘုံချီပြီးတော့မူရဲ့ပါဝယ်လူရာတော့သူချက်ပြတော့သူပြီးစတော့သူဒီတော်အုပ်ပေါ်မှာလည်းကောင်းတိတော်လာတိတိုက်ဘုံချီမှာပြတော့ဆုတောင်းပါ၏ဒီစရာပေါ့ချင်းဝါရက်ခတော်နာမအဖြစ်ဒီဘောသူဆောင်ကြပါ၏ပါဖြစ်သည်အာမင်ဘာသာပိုင်းဘာသာပိုင်းအကြီးရောဟောပြီးတော့ဟာလေဒီကနေဟာလေအဲ့လိုမျိုးလားဒီနေ့မျိုးပါရေးဆီးပါအဲ့ဒီကဘာလဲကိုယ်ကနေကြာတော့အဲဒီလာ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 